အားလုံးပဲမင်္ဂလာပါအခုဗီဒီယိုမှာတော့ကျွန်တော်တို့ဒီ Mureka AI ပေါ့နော်ဒီ AI ကိုသုံးပြီးတော့ကျွန်တော်တို့တခြင်းတွေဘယ်လိုဖန်တီးလို့ရတယ်လဲဆိုတာကိုကျွန်တော်ပြောသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ content တွေပေါ့နော်ဒီ Facebook တို့ဒီ YouTube တို့မှာကျွန်တော်တို့ကတခြင်းတွေဒါမှမဟုတ်ရင်ဒီတီးလုံးသံတွေတင်တဲ့အခါမှာကျွန်တော်တို့ဒါ copyright ညှိလေးရှိတယ်သူများရဲ့တီးလုံးသံတွေတခြင်းတွေယူသုံးလို့ရှိရင်ပေါ့နော်အဲ့တော့အဲ့လိုမျိုးမသုံးဘဲနဲ့ကျွန်တော်တို့ကိုယ်ပိုင်ဘယ်လိုဖန်တီးလို့ရလဲပေါ့ကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒါရှေ့ဗီဒီယိုတစ်ပုဒ်မှာဆိုရင်ဒီ music တွေကိုဘယ်လိုဖန်တီးလို့ရတယ်လဲဆိုတာကိုကျွန်တော် AI နဲ့ဘယ်လိုဖန်တီးလို့ရတယ်လဲပြောဘူးတယ်အဲ့ဒီ link လေးလည်းကျွန်တော်ဒီမှာထည့်ထားပေးမယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်လည်းဒီမှာကြည့်လိုက်တာ AI နဲ့ဖန်တီးထားတဲ့သချင်းတွေဖြစ်တယ်နော်ရှေ့ကဗီဒီယိုနဲ့မတူတာကတော့ရှေ့ကဗီဒီယိုတုန်းကတော့ကျွန်တော်တီးလုံးတန်ဖန်တီးတဲ့နည်းကိုပဲပြောတာဖြစ်တယ်အခုဗီဒီယိုမှာတော့ကျွန်တော်တီးလုံးတန်ရောဒါဒီသချင်းဆိုတဲ့သူရဲ့အတန်ရောပေါ့နော်အဲ့ဒီနှစ်မျိုးလုံးကိုကျွန်တော်တို့ AI နဲ့ဒါဘယ်လိုလုပ်လို့ရတယ်လဲဆိုတော့ပြောမှာဖြစ်တယ်ဒါဒီမှာဆိုရင်လည်းဒါမိတ်ဆွေတို့ကျွန်တော် channel ထဲဝင်ပြီးတော့ဒီသချင်းတွေကိုနားထောင်ကြည့်လို့ရတယ်ဒါတွေက AI နဲ့ပဲဖန်တီးထားတာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီနေ့ AI နှစ်မျိုးကိုသုံးသွားမယ်ပထမတစ်မျိုးကတော့ဒီမှာ ChatGPT ပေါ့နော်သူတို့ရဲ့ link တွေကိုလည်းကျွန်တော်ဒီ YouTube ရဲ့အောက်မှာပဲထည့်ထားပေးမယ်ဒီမှာဒီ ChatGPT တဲဟိုပထမဝင်ထားမယ်ပေါ့နော်ပြီးရင်ကျွန်တော်ဒီ ChatGPT နဲ့ပေါင်းသွားမှာပါလဲဆိုတော့ Mureka AI ပေါ့နော်ဒီ Mureka AI တစ်မျိုးနဲ့လည်းကျွန်တော်တို့ကသချင်းတွေကိုတော့ဖန်တီးလို့တော့တကယ်တမ်းရပါတယ်ဒီမှာကျွန်တော်တို့ဒီထဲကိုဝင်ဒီ Mureka ထဲကိုရောက်ပြီးတော့ဒီ create ဆိုတဲ့ထဲကိုဝင်ထားပါတော့ဝင်ထားပြီးတော့ကျွန်တော်တို့ကဒီမှာဒီနေရာလေးကိုနှိပ်လိုက်တယ်အခုကျွန်တော်ပြထားတဲ့နေရာလေးကိုနှိပ်လိုက်ရင်လည်းသူကသချင်းတပုတ်သူ့ဟာသူဖန်တီးတတ်တယ်ပေါ့နော်အဲ့လိုမျိုးဖန်တီးတဲ့အချိန်မှာကျွန်တော်တို့ကဒီမှာ free သုံးမယ်ဆိုရင်တော့ကျွန်တော်တို့ credit က6ခုပဲရတာကိုတွေ့ရတယ်ပေါ့နော်အဲ့ဒီဒီမှာကြည့်လိုက်ဗျာဒီထဲကိုဝင်ကြည့်လိုက်မယ်နော် free ဆိုဘလောက်ပါဆိုဘလောက်ဒီမှာကြည့်လိုက် free ဆိုရင်6 credit ပေါ့နော်6ပုတ်တချင်း6ပုတ်ရမယ်စသဖြင့်ပေါ့နော်ဒါမျိုးလေးတွေတွေ့ရတယ်ပေါ့ကိုကတကယ်လို့$10ပေးဝယ်မယ်ဆိုတော့400 credit ရမယ်စသဖြင့်လေးတွေ့ရတယ်အဲ့တော့ကျွန်တော်တို့ကဒီမှာ create ကိုသွားမယ်ပေါ့နော်သွားပြီးတော့တချင်းတစ်ပုတ်ကိုကျွန်တော်ကစောစောကပြောသလိုဒီကိုနှိပ်ပြီးတော့ဖန်တီးလို့လည်းရတယ်ဒါမှဒီတစ်ခါတော့ကျွန်တော်ကသူ့ကိုမဖန်တီးခိုင်းတော့ပဲねဒီ ChatGPT ကိုပဲတချင်းရေးခိုင်းလိုက်မယ်ဘယ်လိုရေးခိုင်းမလဲဆိုတော့ဒီမှာကြည့်လိုက်ကျွန်တော်စာအုပ်ကြိုရေးထားတယ်ကျွန်တော်ရဲ့ YouTube channel ပေါ့နော်ဒီ channel မဟုတ်နောက်ထပ် channel တစ်ခုအတွက်အဲ့ဒီ channel ရဲ့ name ကဒါလေးပေါ့နော်အဲ့ဒီ name နဲ့ပတ်သက်တဲ့သချင်းတစ်ပုတ်ပေါ့နော်သချင်းတစ်ပုတ်ကျွန်တော်ကိုဖန်တီးပေးပါအဲ့ဒီ YouTube မှာကျွန်တော်ကဘာတွေတင်တာလဲဆိုတော့ဒီကဘာကြီးနဲ့ပတ်သက်တဲ့အံ့ဩစရာချက်လက်တွေကိုတင်တာပေါ့နော်အဲ့ဒီနဲ့ပတ်သက်တဲ့သချင်းတစ်ပုတ်နော်စာအုပ်သချင်းရေးခိုင်းတာပေါ့နော်သူ့ကိုရေးပေးပါလို့ကျွန်တော်ပြောလိုက်တယ်ပြောလိုက်ပြီးတော့ဒီ ChatGPT ထဲမှာထည့်လိုက်ပြီးတော့ဒါ enter ခေါက်လိုက်မယ်ဆိုရင်ဒီမှာ ChatGPT ကနေဒါသချင်းရေးလာပြီပေါ့နော်သချင်းရေးတော့ဒါကတော့ဒါမကြရင်လည်းသူ့ကိုပြန်ပြင်ခိုင်းလို့ရတယ်ပေါ့နော်ဒါပေမဲ့ဒါကျွန်တော်ကတော့ဥပမာပြတာဖြစ်တဲ့အတွက်ကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေဒါသုံးလိုက်မယ်ပေါ့နော်ဒါကောင်းမကောင်းကလည်းနားထောင်ကြည့်မှသိမှာအဲ့တော့ကျွန်တော်တို့ဒါလေးကို copy ကူးလိုက်မယ်ပေါ့နော်ဒါလေးကို copy ကူးလိုက်မယ် copy ကူးလိုက်ပြီးဒီ Mureka ရဲ့ဒီနေရာမှာလာထည့်လိုက်မယ်နော်ထည့်လိုက်ပြီးဒီသချင်းရဲ့ပေါ့ခေါင်းစဉ်ပေါ့နော်ခေါင်းစဉ်ကတော့ကျွန်တော်ရဲ့ channel name ဒီ channel name ကိုပဲယူပြီးတော့ဒီမှာခေါင်းစဉ်နေရာမှာထည့်လိုက်မယ်နော်ထည့်လိုက်ပြီးတော့ကျွန်တော်ဒီမှာဒီ create ကိုနှိပ်လိုက်ခေါင်းစဉ်ဆိုတော့ full stop ကြီးတော့ဖယ်လိုက်မယ်နော် full stop တော့မလို့အဲ့တော့ဒီသချင်းကိုဒါ create နှိပ်လိုက်တာနဲ့တင်ဒီ Mureka ကဒါသချင်းတစ်ပုဒ်ကိုကျွန်တော်တို့ဖန်တီးပေးမှာဖြစ်တယ်နော်ဒါဆိုနှိပ်လိုက်ပြီအဲ့တော့ तू ကဒီမှာ generating ဆိုပြီးတော့ဒါသချင်းတစ်ပုဒ်ဖန်တီးနေပြီကျွန်တော်ရှေ့ဗီဒီယိုတွေမှာလုပ်ဖူးတာအရာတော့ तू ကဒီဗာလဲတချင်းဖန်တီးပြီဆိုရင်နှစ်ပုတ်ပေးလေးရှိတယ်ပေါ့နော်အဲ့ဒီနှစ်ပုတ်ကိုမကြိုက်လို့ရှိရင်လည်းကျွန်တော်တို့ကဒါဒီပြန်ပြင်လို့ရတယ်တခါ extend လုပ်တာတွေလုပ်လို့ရတယ်ဒါမိတ်ဆွေတို့ဒါကတော့ကိုယ့်ဘက်ကိုစမ်းကြည့်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာလဲ style ရွေးတာတို့ vocal ရွေးတာတို့နော်vocal ဒီ vocal မှာဆိုရင်လည်းပေါ့နော်ဒီထဲမှာဒီဥမာပြထားဒါလေးကိုဖွင့်ပြီးနားထောင်ကြည့်လို့ရတယ်သူ့ရဲ့ဒါဆိုယောက်ျားလေးကဆိုတာတချင်းမျိုးစားကဘယ်လိုမျိုးပေါ့နော်စသဖြင့်နေလို့ရတယ်ပေါ့နော်ဒီဘယ်လိုပြောမလဲအဆိုတော်ကိုလည်းရွေးလို့ရတယ်ပေါ့နော်စသဖြင့်ဒီထဲမှာတွေအများကြီးရွေးလို့ရတယ်ရှိတယ်အဲ့တော့ဒါသချင်းဖန်တီးတာကတော့ तू ကအချိန်တစ်ခုယူရတယ်ပေါ့နော်အဲ့တော့ကျွန်တော်ပြောတဲ့အတိုင်းပဲဒီမှာတချင်းနှစ်ပုတ်ကို तू ကထုတ်ပေးလိုက်တယ်နော်အဲ့တော့ကျွန်တော်တို့ကဒါကိုမကြိုက်ဘူးဆိုရင်နားထောင်ကြည့်မယ်ဒါကိုနားထောင်ကြည့်မယ်နှစ်ပုတ်ထုတ်ပေးရဒီစာသားတွေနဲ့ तू ကထုတ်ပေးလိုက်တယ်နားထောင်ကြည့်လို့မကြရင်လည်းကျွန်တော်တို့ကဒီမှာ regenerate ပြန်လုပ်လို့ရတယ်နော် extend လုပ်တာကတော့ဒါနည်းနည်းလေးသချင်းကိုနည်းနည်းချဲ့လိုက်တဲ့သဘောပေါ့နော်စသဖြင့်နေကျွန်တော်လုပ်လို့ရတယ်ကျွန်တော်ဒီမှာတော့ဖွင့်မပြတော့ဘူးဘာကြောင့်လဲဆိုတော့ကျွန်တော်ကဒီသချင်းကိုကောင်းတယ်ဆိုလို့ရှိရင်ကျွန်တော်တခြား YouTube မှာလည်းတင်အောင်မှာဆိုတော့copyright လာညှိနေလိမ့်မယ်ပေါ့နော်အဲ့တော့ဒီ
ဒီဟာပြီးရင်ဘာတွေလုပ်လို့ရတယ်ဆိုတော့ဒီမှာကြည့်လိုက်ပေါ့နော်ဒီမှာဒီ apply to sell ဆိုတာရောင်းတာသချင်းရောင်းတဲ့သဘောပေါ့နော်ဒါဆိုရင်ဒီသချင်းကို download လုပ်တာဖြစ်တယ်ဒီ ownership certificate ကတော့ဘာလဲဆိုတော့ဒါမိတ်ဆွေတို့ဒီသူ့ကိုဝယ်သုံးတယ်ဆိုရင်တော့ဒီသချင်းကိုပိုင်ဆိုင်ကြောင်း certificate ကိုပါသူကထုတ်ပေးတာဖြစ်တယ်ပေါ့နော်ဒါမှမဟုတ်လည်းကျွန်တော်တို့ကဒီသချင်းကြီးကိုမကြိုက်ဘူးဆိုရင်လည်းဒီသချင်းကို edit လုပ်မယ်ပေါ့နော်စသဖြင့်ကျွန်တော်တို့ဒါမျိုးစုံဒီထဲမှာလုပ်လို့ရတာရှိတယ်အသေးစိတ်တော့မပြောတော့ဘူးเนาะကိုယ့်ဘာကိုစမ်းကြည့်ပေါ့အဲ့တော့ကျွန်တော်ဒီဗီဒီယိုရဲ့အောက်မှာတခြား AI နဲ့ music fan တီးတဲ့ link လေးကိုလည်းဆက်ပြီးတော့ပြန်ပြီးတော့ထည့်ထားပေးမှာဖြစ်ပါတယ်တချင်းတခြားနားမရရှိရင်လည်းဒီမှာမေးလို့ရပါတယ်ဒီလောက်ပါပဲ